မွန်ပြည်နယ်ရင်းမြွနယ်ကထွက်တဲ့တမရသည်တွေဟာလက်ရှိနိုင်ငံရဲ့ကိုဗစ်ရောဂါတွေကြောင့်ဒေသယူဖို့ဆောင်ရီးမှာအဆင်မပြေမှုတွေရှိပေမဲ့လည်းတမရသည်တွေအားအဝဲကောင်းနေတယ်လို့သိရပါဗျာ။ ဒီကရက်2023ခုနှစ်ဒီလိုအချိန်မှာတံမြာသီးသလုံးကို60ကျပ်ဝန်းကျင်လောက်သာဈေးပေါနေပေမဲ့ဒီနှစ်မှာတော့တံမြာသီးလက်လီဈေးအလုံးကြီးသလုံးကို90ကျပ်အလုံးသေးသလုံးက100ကျပ်ကျော်ရရှိပြီးလက်ကားဈေးအနည်းကသလုံးကို150ကျပ်ညီပါလောက်ရှိတယ်လို့သိရပါတယ်။အတိုင်းဆိုရင်ဒီရောမ80လောက်ပေးရမှမရဘူး။ တဲ့အဲ့လောက်ပဲရတယ်ဆိုတော့ဒီမှာမျိုးပြေပြောင်းလွန်တော့တာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါကြောင့်ဇီနှောင်းလေးရအခုဒီတည့်ရထဲမှာပဲနည်းနည်းတက်လာတာလေပိုတလောကဆိုတော့နည်းနည်းဖြူချရနေပြန်ပြီရေမျက်နှာထွက်တံပြာတီးတွေဟာမော်ဒန်ပိုင်းမှာဆိုရင်ຫນွေပိုင်းထက်ဆယ်ဆလောက်ပိုထွက်တာကြောင့်မော်ဒန်ပိုင်းထွက်တဲ့တံပြာတီးတွေရဲ့ဈေးနှုန်းဟာလည်းတလုံးကိုဆယ်ကျပ်ဝန်းကျင်သာရရှိနေတာပါ

ဘိုးဘွားကမြောက်ကိုတပို့တထားတာမုံမီနေရေးမြုံနယ်ဟာဒုတိယလူဦးရေအများဆုံးမြို့နယ်ဖြစ်ပြီးတရခန်တွဲအနေနဲ့တူရင်မင်းကိုနနတ်တံပြာဒီကြွတ်တော့ဒီနဲ့ကုနိပင်တွေစားတဲ့ဥယျာဉ်ခြံလုံငန်းတွေကိုအ धिक စိုက်ပျိုးထွက်လုပ်ကြတယ်လို့သိရပါဗျာ